မြန်မာပလက်ဖောင်းရဲ့နိုင်ငံတကာသတင်းကဏ္ဍအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကအမျိုးသမီးမော်ဒယ်အလုံးနဲ့အောင်မြင်ကြော်ကြားနေတဲ့ရုရှားလူငယ်အမျိုးသားတစ်ယောက်အကြောင်းကိုတင်ဆက်ပေးပါမယ်ရုရှားမော်စကိုမှာနေထိုင်တဲ့အသက်20အရွယ်လူငယ်အမျိုးသားတဦးဟာသူ့ရဲ့တာမန်ထက်ကိုထူးခြားတဲ့အောင်မြင်မှုနဲ့အတူနိုင်ငံတကာကိုထိုးဖောက်ပြီးတော့အောင်မြင်နေပါတယ်အဲ့ဒါကတော့ယောက်ျားကလေးဖြစ်သည့်တိုင်အောင်ပဲနိုင်ငံတကာစင်မြင့်ထက်ကအမျိုးသမီးဘော်ဒီအမျိုးသမီးမော်ဒယ်တဦးအဖြစ်နဲ့သူ့ရဲ့အသက်မွေးဝမ်းကြောင်းအောင်မြင်မှုတွေရရှိနေတာဖြစ်ပါတယ်။ဒါဟာတိတ်ကိုအံ့အားသင့်စရာကောင်းပြီးတော့အများနဲ့မတူကွဲထွက်နေတဲ့လူနေမှုပုံစံအသက်မွေးဝမ်းကြောင်းဖြစ်လို့သတင်းမီဒီယာတွေနဲ့လူတွေရဲ့စိတ်ဝင်စားမှုကိုရရှိခဲ့တာပါ။Stanley Slav Fedranin ဆိုသူဟာသူ့ကိုယ်သူ heterosexual တူပါလို့ဝန်ခံထားပြီးတော့သူ့စီမှာချစ်သူမိန်းကလေးလည်းရှိတယ်လို့သိရပါတယ်။သူကယောက်ျားတွေနဲ့မတူတဲ့အမျိုးသမီးခန္ဓာကိုယ်ကောက်ကြောင်း body ပိုင်ဆိုင်ထားရခြင်းကသူ့ကိုအောင်မြင်မှုတွေစီကိုတွန်းပို့ပေးနိုင်ခဲ့တာဖြစ်ပါတယ်။သူဟာတာမန်အချိန်တွေမှာတော့အမျိုးသားတူလို့သွားလာနေထိုင်တတ်ပေမဲ့ fashion နဲ့ model အလုံးဓာတ်ပုံရိုက်တဲ့အချိန်တွေမှာသူ့ရဲ့အတန်မွေးဝမ်းကြောင်းအလုပ်တွေလုပ်ကိုင်တဲ့အချိန်တွေမှာတော့အမျိုးသမီးတူလို့ပြုမှုနေထိုင်တယ်လို့သိရပါတယ်။အရက်အပြင်1.80 meter ကိုယ်အလေးချိန် 45 kg ရှိတဲ့ Stanley ရဲ့ခနာကိုတိဆောက်မှုပုံစံဟာတကယ့်ကိုပြီးပြည့်စုံလှပတဲ့အမျိုးသမီးတူလို့ပါပဲ။ကဘာတလွားမှာလည်းသူ့ရဲ့အမျိုးသမီး model အလုံးအတန်မွေးဝမ်းကြောင်းအလုပ်ကိုအားပေးထောက်ခံတဲ့သူတွေအများကြီးရှိနေပြီလို့သိရပါတယ်အမျိုးသားတဦးဖြစ်လင့်ကစားဖော်မအင်ကာ2ရက်2မျိုးစလုံးပါတဲ့မော်ဒယ်တဦးအဖြစ်နဲ့အောင်မြင်လာတယ်။ရုရှားလူငယ်ဟာဖက်ရှင်လောကမှာလည်းပဲအောင်မြင်မှုတွေကိုမြန်မြန်ဆန်ဆန်ရနိုင်ခဲ့တယ်လို့သိရပါတယ်။နောက်ပြီးတော့ဂျာမန်အမျိုးသားမော်ဒယ်အေဂျင်စီကဒိုဘာမင်းမော်ဒယ်တဦးဖြစ်နဲ့လည်းကိုစားပြုလုပ်ကင်တယ်လို့သိရပါတယ်။